นท่องนัสเซลีคนนี้คนเสชชาวเนี่ยมีเอารู้เลยยินดีในงานดอกลานเตียงขานาเน่ตรงลาพับเวขานากูฉันมีในตรงไปนิ้งคีขยายนิ้งคีมีอุจิคันปิญญาทัดานจองปรวงอดเวมาจิมบาเขจองตียาบาเร่อุสานันเน่ลินายนี่เนนเซมาคอมพิวเตอร์เพื่อกาในงานดอกลานอาเรื่องดิ้งเขบาเร่ဆက်လက်ပြီးကွန်ပျူတာဖွဲ့နဲ့အခမ်းအနားတယောက်လာကြသူအားလုံးကနိုင်ငံတော်အလံအလေးပြုခြင်းကြာဆုံးလေပြီးတော့အာဇာနည်ကောင်းဆောင်ကြီးများနဲ့ရဲဘော်အပေါင်းတို့အားအလေးပြုခြင်းတို့ကိုဆောင်ရွက်ခဲ့ကြပြီးအလံတင်အခမ်းအနားကိုရုပ်သိမ်းခဲ့ပါတယ်အဲ့ဒီနောက်မနေ့9ရက်တွင်2024ခုနှစ်86နှစ်မြောက်လွတ်လပ်ရေးနေ့တမွန်လာဖပွဲအခမ်းအနားကိုအဆိုပါအကြောင်းပရဝင်အတွင်း၌ဆက်လက်ကျင်းပခဲ့ရာနိုင်ငံတော်စစ်မှန်အုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်တရိုးမဟာတေစီသူတရိုးတီရိတုတမဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ထမ2024ခုနှစ်86နှစ်မြောက်လွတ်လပ်ရေးနေ့အခမ်းအနားသို့ပေးပို့သည့်တဝန်လွာကိုလင်းခေခရိုင်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌခရိုင်အုပ်ချုပ်ရေးမှူးဦးနေဝင်းကဖတ်ကြားခဲ့ပါတယ်ဆက်လက်ပြီးခရိုင်အုပ်ချုပ်ရေးမှူးနဲ့တာဝန်ရှိသူတို့ကလွတ်လပ်ရေးနေ့အထိမ်းအမှတ်စာစီစာကုန်းပြိုင်ပွဲကြပြာပြိုင်ပွဲနဲ့လူရေးကျွန်းဆွေရရှိခဲ့ကြတဲ့ကျောင်းသားကျောင်းသူများကိုတဝူးချင်းအလိုက်ဆုများအတီတီချင်းမြင့်ပေးအပ်ခဲ့ကြပါတယ်အဲ့ဒီနောက်မှာအခြေခံပညာအထက်တန်းကျောင်းလင်းခေမကျောင်းသားကျောင်းသူများကဇာတိမန်တခြင်းကိုတည်ဆူဖြိုဖြေခဲ့ကြပြီးအခမ်းအနားကိုရုပ်သိမ်းလိုက်ပါတယ်အခမ်းအနားပြီးမှာခရိုင်အုပ်ချုပ်ရေးမှူးနဲ့ခရိုင်အဆင့်ဌာနဆိုင်ရာအကြီးအကဲများက86နှစ်မြောက်လွတ်လပ်ရေးနေ့အထိမ်းအမှတ်အားကစားပြိုင်ပွဲများကိုကြီးစုအားပေးခြင်းနဲ့အားကစားဆုရရှိသူများအားဆုများအတိအသေးချင်းမြင့်ပေးခဲ့ကြကြောင်းသိရပါတယ်ဒီသတင်းကိုလင်းခေခရိုင်ပြန်ကြားရေးနှင့်ပြည်သူ့ဆိုင်ရာဦးစီးဌာနရုံးမှဆိုင်းစော်လတ်ဓာတ်ပုံကျွမ်းကျင်နှင့်ကပေးပို့ထားခြင်းဖြစ်ပါတယ်